Jubilee နှစ်ဆုတောင်းမြတ်တာကောင်းမြတ်ဘုံရှင်ဩအဖခမဲတော်ဖျားကိုရောဤသားတော်ကျွန်ုပ်တို့ဤနောင်တော်တည်ဟုသောယေရှုခရစ်တော်အဖင့်ကျွန်ုပ်တို့အားကိုရောပေးသနာတော်မူသည့်ယုံကြည်ခြင်းနှင့်အတူတန်ရှင်သောဝိညာဉ်တော်အဖင့်ကျွန်ုပ်တို့ဤနှလုံးသား၌တောက်လောင်လေးရှိသောချစ်ချင်းမိရှံတို့သည် ရောက်လက်တန့်သောကိုရောဤနိုင်ငံတော်အား မျက်နှိုးစွာတောင်းတသည့်မျှော်လင့်ခြင်းကို ကျွန်ုပ်တို့၌ပြန်လည်နိုးထစေတော်မူပါကိုရောဤကျေးဇူးတော်ကြောင့်ကျွန်ုပ်တို့သည်ဧဝံဂေလိတရားမျိုးစေ့များကို ရှင်တန်တိုးပွားစေရန်မနာမနေကြိုးပမ်းလုပ်ကိုင်သော အမှုဆောင်များအဖြစ်သို့ပြောင်းလဲစေတော်မူပါ ထိုတရားမျိုးစေ့များသည် ကောင်းကင်နှင့်မြေကြီးအသည့်ဖြစ်ပေါ်လာစေရန် မျှော်ရည်လျက် လူသားမျိုးနွယ်နှင့်စကြဝဠာအတွင်းမှထွက်ပေါ်လာစေတော်မူပါ ထိုကာလရောက်လျင်စာရဏဆိုး၏အစွမ်းများကွဲပြောက်ပြီးကိုရော၏ဘုံကုံတော်မှလည်းထာဝရအဆက်ဆက်ထွန်းလင်းတောက်ပပေးလိမ့်မည်ဂျူဘလီ၏ကျေးဇူးတော်အဖြစ်ကျွန်ုပ်တို့၌လည်းကောင်းမြင်ပန်းနာကိုသာတမတ်သည်မျောလင့်ခြင်း၏ကောင်းမြင်ခီးတယ်များဟုသော စိတ်ထားမျိုးနိုးကြွရှင်တန်စီတော်မူပါ ျွန်ုပ်တို့ကတင်ရှင်ဤဝမ်းမြောက်ခြင်းနှင့်ငြိမ်းချမ်းခြင်းကောင်းကြီးမင်္ဂလာများသည်လေထိုကျေးဇူးတော်အားဖြင့်ကဘာတဝမ်းလုံးတို့ပြည့်နှံ့ရောက်ရှိပါစေကျွန်ုပ်တို့ဖျားရှင်ဤဘုံတော်ဂုံတော်နှင့်ချီးမွမ်းတော်ပနာတို့သည်ကာလအဆက်ဆက်တည်နေတော်မူပါစေသောအာမင် Father in heaven may the faith you have given us in your son Jesus Christ our brother and the flame of charity enkindle in our hearts by the Holy Spirit. Reawaken in us the blessed hope for the coming of your kingdom. May your grace transform us into tireless cultivators of the seeds of the gospel. May those seeds transform from within both humanity and the whole cosmos in the sure expectation of a new heaven and a new earth. When, with the powers of evil vanquished, your glory will shine eternally. May the grace of the Jubilee reawaken in us, a glimpse of hope, a yearning for the treasures of heaven. May that same grace spread the joy and peace of our Redeemer throughout the earth. To you, our God, eternally bless us. be glory and praise forever. Amen.